င်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးနဲ့မျှဝေပေးချင်တာကတော့ Accelerator pedal position sensor လို့ခေါ်တဲ့ lever sensor အကြောင်းလေးပဲဖြစ်ပါတယ်ဒီ lever sensor ဆိုလို့ရှိရင်တော့ throttle ကို motor နဲ့လာတဲ့အမျိုးအစားတွေမှာဆိုလို့ရှိရင်တော်တော်များများအသုံးပြုထားပါတယ် lever နင်းတဲ့ပမာဏကိုတွက်ချက်ပြီးတော့ ECU ကိုသတင်းချက်လက်ပေးပို့နေတဲ့ sensor ပဲဖြစ်ပါတယ် ECU ကဒီ sensor ကလာတဲ့အချက်လက်ကိုတွက်ချက်ပြီးတော့ throttle motor ကိုလှမ်းပြီးတော့ခိုင်းနေတာပဲဖြစ်ပါတယ်အဲ့တော့ဒီ sensor ကဆိုလို့ရှိရင်တော့ pedal ရဲ့ဒီအရင်းသားလေးမှာတက်ဆင်ထားတာပဲဖြစ်ပါတယ်ဒီ pedal နင်းလိုက်တယ်ဆိုလို့ရှိရင်ဒီ sensor ထဲမှာကလှုပ်ရှားသွားမယ်အဲ့မှာဆိုလို့ရှိရင်ဒီ sensor ကနေပြီးတော့ voltage တစ်ခုအနေနဲ့ ECU ကိုသတင်းချက်လက်ပေးပို့နေတာပဲဖြစ်ပါတယ်ဒါကတော့ sensor ရဲ့အတွင်းပိုင်းလေးပဲဖြစ်ပါတယ်ဒီ sensor ဆိုလို့ရှိရင်တော့၄ငုံနဲ့လည်းလာတယ်9ငုံနဲ့လည်းလာတယ်ချိုး sensor မှာက6ငုံနဲ့လည်းလာပါတယ်ဒီဗီဒီယိုဖိုင်လေးမှာကတော့6ငုံနဲ့ sensor ကိုရှင်းပြပေးချင်တာပဲဖြစ်ပါတယ်ဒါကတော့ sensor ကိုလာတက်တဲ့ socket ပဲဖြစ်ပါတယ် socket ဟာဆိုရင်တော့ ECU ကနေပြီးတော့ပင်ထွက်လာမယ်ထွက်လာတဲ့ပင်ဟာဆိုလို့ရှိရင်တော့သူကအမငုတ်ဖြစ်တဲ့ခါကျတော့ဘယ်ဘက်ကနေပြီးတော့1 2 3 4 5 6ဆိုပြီးတော့ရည်မယ်အဲ့ဒီမှာဆိုလို့ရှိရင်1 2 3 5 sensorဒီတလုံးအတွက်ပါ4 5 6ကနောက်ထပ် sensor တစ်လုံးအတွက်ပဲဖြစ်ပါတယ်ဒီ pedal sensor ဆိုလို့ရှိရင်တော့ sensor နှစ်ခုနဲ့တိဆောက်ထားတာပဲဖြစ်ပါတယ်တချို့ရဲ့ဒီ model တွေမှာဆိုလို့ရှိရင်၄ငုံနဲ့လာတယ်ဆိုလို့ရှိရင်တော့ VC ရဲ့ E ရဲ့ကတော့သူကပေါင်းထားတာပဲဖြစ်ပါတယ်ဒီ6ငုံနဲ့ဆိုလို့ရှိရင်တော့ VC ရဲ့ E ရဲ့ကနှစ်ဆစီပါပါတယ်ဒီမှာဆိုရင်ဒီမှာ VC ပါတယ်ဒီမှာလည်း VC ပါပါတယ်ဒီမှာဆိုရင်ဒါ E ဆိုပြီးတော့ ground ပါပါတယ်ဒီမှာဆိုရင်လည်း E ဆိုပြီးတော့ ground ပါပါတယ်အဲ့တော့နှစ်ဆစီကိုတီးတန့်စီပေးထားပါတယ်ဒါဆိုရင်တော့6ငုံဖြစ်သွားတယ်တကယ်လို့၄ငုံနဲ့ဆိုလို့ရှိရင်တော့ VC တစ E တစပဲပါမယ်ဒါပေမဲ့ VBA ပေါ့နော်ကျွန်တော်တို့ pedal ရဲ့ position ကို ECU ကိုသတင်းချက်လက်ပို့ပေးနေတဲ့ signal စကတော့နှစ်ဆပါမှာပဲဖြစ်ပါတယ်ဒါတော့ number 2ပါဒါကတော့ကျွန်တော်တို့ဒီ number 1ပဲဖြစ်ပါတယ် VBA ပေါ့နော်ဒါကတော့ VBA 1ဒါ VBA 2ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ sensor ကိုမတိုင်းခင်မှာ sensor ကတော့ကျွန်တော်တို့ scan 2နဲ့ပဲဒါစစ်ဆေးလို့ရမယ်အဲ့တော့ကျွန်တော်တို့က sensor ကိုလာတဲ့ socket ကိုတိုင်းတာလို့ရတယ်အဲ့တော့ sensor ကိုလာတဲ့ဒီအချက်လက်တွေကလို့ရှိလဲဆိုတော့ VC ဖြစ်တဲ့အတွက် ECU ကနေပြီးတော့5ဖို့ပေးနေမှာပဲဖြစ်ပါတယ်အဲ့တော့ VC နဲ့ E2 ကိုကျွန်တော်တို့တိုင်းတာကြည့်တဲ့အခါမှာတော့ဖွင့်မယ်တော့ဖွင့်ပြီးတော့ဒီနှငုတ်ကိုတိုင်းတာကြည့်ရင် ECU ကနေပေးနေတဲ့ signal 5ဖို့ရောက်နေမှာပဲဖြစ်ပါတယ်ဒီဘက်မှာကြည့်နေတဲ့ VCPA နဲ့ EPA ကိုလည်းတိုင်းတာကြည့်မယ်ဆိုလို့ရှိရင်5ဖို့ရောက်နေမှာပဲဖြစ်ပါတယ်တကယ်လို့5ဖို့မရောက်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့က wiring diagram အရသူ့ရဲ့ connection တွေကိုစစ်ဆေးရမှာပဲဖြစ်ပါတယ်ဒီကြိုး connection တွေကို ECU ကထွက်တဲ့ပင်တွေနဲ့ဒီ sensor ကထွက်တဲ့ပင်တွေရဲ့ကြားထဲမှာရှိနေတဲ့ connection တွေကို continuity စမ်းကြည့်မယ်တကယ်လို့ connection ကလည်းကောင်းနေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာကိုတိုင်းတာမလဲဆိုတော့ ECU ကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်အဲ့တော့ ECU လည်းကောင်းတယ်ဒီမှာရှိနေတဲ့ကြိုးလိုင်းတွေကလည်းကောင်းနေတယ်ဆိုလို့ရှိရင်တော့ sensor လဲပေးရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်တော့ ECU ကနေပြီးတော့ ECU ကောင်းလားမကောင်းလားအလွယ်ဆုံးသိနိုင်တဲ့အချက်ကတော့ကျွန်တော်ရှင်းပြခဲ့သလိုပဲတော့ဖွင့်မယ်တော့ဖွင့်ပြီးလို့ရှိရင်ကျွန်တော်တို့ကVC နဲ့ E2 ကိုတိုင်းမယ်ပေါ့နော် VC နဲ့ E နဲ့ကိုတိုင်းမယ်အဲ့လိုမျိုးတိုင်းတဲ့အခါမှာ5ဖို့မရောက်ဘူးဆိုလို့ရှိရင်တော့ဒါကကြိုးလိုင်းပေါ့နော်အဲ့တော့ကြိုးလိုင်းကိုပထမစစ်မယ်ကြိုးလိုင်းလည်းကောင်းတယ်ဆိုရင်တော့ဒါ ECU မကောင်းတာကြောင့်ဒါ5ဖို့မရောက်တာပါအဲ့တော့ ECU လည်းကောင်းတယ်ကြိုးလိုင်းလည်းကောင်းတယ်ဆိုရင်5ဖို့ကရောက်နေမှာပဲဖြစ်ပါတယ်ဒါဆိုရင်တော့5ဖို့ရောက်တယ်ဆိုရင်တော့ဒီ pedal sensor မကောင်းတဲ့အခါမှာpedal sensor ကိုလဲပေးရမှာပဲဖြစ်ပါတယ်အဲ့တော့ pedal sensor ကိုကျွန်တော်တို့ကဘယ်လိုပုံစံမျိုးထပ်ပြီးစစ်ဆေးလို့ရလဲဆိုတော့ scan 2ထဲမှာဆိုလို့ရှိရင်ဒီ engine ထဲကိုဝင်ပြီးတော့ဒီ sensor အလုပ်လုပ်လားမလုပ်လားဆိုတာကိုလည်းစစ်ဆေးလို့ရပါတယ်အဲ့တော့သူရဲ့ data လေးထဲကိုကြည့်ပြီးတော့ pedal ကိုနင်းကြည့်မယ်ပြန်လှုပ်ကြည့်မယ်အဲ့ဒီခါမှာဆိုရင်သူရဲ့အချက်လက်တွေကပြောင်းလားမပြောင်းလားဒါကိုစစ်ဆေးပြီးတော့ဒီ pedal sensor အလုပ်လုပ်လားမလုပ်လားဆိုတဲ့ဟာကိုလည်းအလွယ်တကူစစ်ဆေးနိုင်မှာပဲဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုဖိုင်လေးမှာကတော့ Accelerator pedal position sensor အကြောင်းလေးကိုရှင်းပြပေးခဲ့တာပဲဖြစ်ပါတယ်ဒီလောက်ဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ Accelerator pedal position sensor အကြောင်းကိုနားလည်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel ကိုဝင်ရောက်လေ့လာပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ